ငလာပါကျွန်တော်အရင်တင်ကနာမှာဆိုတော့ကျွန်တော် for loop နဲ့ for loop အကြောင်းပြောပြီးပေါ့နော်အဲ့ဒါတင်ကနာမှာကျွန်တော် while loop အကြောင်းပြောတော့မယ် while loop ကတခြားတင်ကနာတခြား programming language နဲ့အတူတူပါပဲကျွန်တော် while ပေါ့ while နဲ့မှာရှိတဲ့ statement true နဲ့ဒီ curly brace တဲ့အလုပ်လုပ်မယ်တော့မဟုတ်အောက်ကတစ်ကြောင်းအလုပ်လုပ်မယ်ပေါ့အဲ့ဒါကျွန်တော်ဒီမှာ while while loop နဲ့ပတ်သက်တာကိုကျွန်တော် usual လေးလေ့လာကြည့်မယ်အဲ့ဆိုရင်ကျွန်တော် integer တစ်ခုကြော်ညာလိုက်မယ် integer i ပေါ့ i assign 5ပေါ့ okay အဲ့ဆိုရင်ကျွန်တော်ဒီမှာ integer and link while i ငါကျွန်တော်တို့fight ထဲ fight ထဲငင်းနေပြီးအလုပ်လုပ်မယ်ပေါ့နော် okay sorry i ကတန်းတဲ့ငင်းနေပြီးအလုပ်လုပ်မယ်ပေါ့နော် okay အဲ့ဒါကိုကျွန်တော်တို့မှာထုတ်ကြည့်မယ် print print ဆိုရင်မှာ i ကိုထုတ်ကြည့်မယ်ပြီးရင်ကျွန်တော်တို့ increment ထပ်တိုးတော့လိုတယ်အမ i black black i တို့တစ်ခုချင်းစီတိုးသွားမှာပေါ့ okay အဲ့ဒါကိုကျွန်တော် branch ကြည့်လိုက်မယ် branch ကြည့်လိုက်ရင် 5 6 7 8 9ဆိုပြီးပေါ့လေဘာလို့ဘယ်လိုလုပ်လို့သွားလဲဆိုတော့သူကပထမဆုံး i က5ဖြစ်တယ်5ဖြစ်တဲ့အတွက်တန်ထင်နေတယ်နေအတွက်လှုပ်လှုပ်တယ် print 5ဆိုပြီးထုတ်ပြလိုက်တယ်ပထမတစ်ချက်5ဆိုပြီးထုတ်ပြလိုက်တယ်ပြီးတော့နောက်တစ်ချိန်တိုးတော့ဒီမှာ6ဖြစ်သွားတယ်သူကစစ်ဖြစ်သွားတော့ဒီမှာဒီမှာစုံသွားတော့ program အပေါ်ပြန်သွားတယ်အပေါ်ပြန်သွားတော့ဒီမှာ6ကတန်ထင်နေတယ်ငယ်အတွက်ဒီမှာ6ကိုထုတ်ပြတယ်6ကိုထုတ်ပြတယ်ဒီမှာ7ဖြစ်သွားတယ်ပေါ့7ဆိုတော့အပေါ်ပြန်သွားတယ်ကျွန်တော် 7 ကလည်းတန်ထင်နေသေးတယ်ငယ်အတွက်ဒီမှာ7ဆိုပြီးထုတ်ပြလိုက်တယ်ထုတ်ပြပြီးဒီမှာတစ်ခုတိုးတော့8ဖြစ်သွားတယ် okay 8ကလည်းအပေါ်သွားတယ်တန်ထင်နေတဲ့အတွက်လှုပ်လှုပ်တယ်အမှကျွန်တော်တို့8ကိုထုတ်ပြတယ်8ကိုထုတ်ပြပြီးတော့မှကျွန်တော်နောက်တစ်ခါဒီမှာကျွန်တော် 9 ဖြစ်သွားတယ်ပေါ့9ဖြစ်သွားတယ်9ကကျတော့9ကိုလည်းပေါ်တက်တယ်9ကလည်းတန်းထည့်ငယ်သေးတယ်ငယ်အတွက်ဒီမှာ9ဆိုရင်လာထုတ်ပြတယ်9ကိုတန်းတိုးလိုက်တယ်ပေါ့နော်ဒီမှာတန်းဆိုရင်ဖြစ်သွားတယ်တန်းကျတော့တန်းကိုတန်းထည့်ငယ်လားဆိုတော့မငယ်ဘူးငယ်အတွက်ကြောင့်ကျွန်တော်တို့ကလူကပြီးသွားတယ် okay အဲ့တော့ကျွန်တော်ဒီ while loop နဲ့ပတ်သက်တဲ့အကြံပြုံးတော့နားရသွားမယ်လို့ယုံကြည်တယ်ဒီမှာ while loop မှာကျွန်တော်တို့ဖြစ်တတ်တဲ့အရာတွေကဒီမှာ increment ထည့်မှထားတာပေါ့ increment ထည့်မှထားရင်ကျွန်တော်တို့ program ကြီးကဘယ်တော့မှစုံမှာမဟုတ်တော့ဘူးအများတိုင်း run တော့မှာဖြစ်တယ်ဒီမှာ program hand တော့ပေါ့နော်5555ဒီပဲအမြဲတမ်းပေါ်နေမယ်အဲဆိုကျွန်တော်ရက်လိုက်မယ်ဒါကကျွန်တော်တို့ဒီ software တွေရေးတဲ့အချိန်မှာဆိုရင်ဒီလို why အမြဲတမ်း true ဖြစ်နေရဆိုရင်ကျွန်တော်တို့ရဲ့ software တွေ android application တွေသို့မဟုတ်တခြား application တွေမှာရက်တန်သွားနိုင်တယ်အဲကျွန်တော် while loop မှာကျွန်တော်တို့ while loop ရေးပြီးဆိုပထမဆုံးစဉ်းစားရမှာသူ increment သို့မဟုတ်ဒီ value ကိုပြောင်းပေးရကဏ္ဍတစ်ခုပေါင်းပါစဉ်းစားရပေါ့နော် okay နောက်ကျွန်တော်ဒီ while loop ကိုနားလည်သွားမယ်လို့ကြုံကြည့်ပါခင်ဗျာဒီမှာကျွန်တော်တို့အိုင်ဘလက်ဘလက်မဟုတ်ပဲအိုင်ဘလက် assign 2လို့ထားရရတယ်ကျွန်တော်တို့အမှန်တမ range ကြည့်လိုက် run လိုက်ရင်ကျွန်တော်579ဆိုပြီးပေါ်မယ် marking နေပေါ့နော်အဲ့ဒါပြီးပေါ်မယ်ကျွန်တော်အဲ့ဆိုဒီ while loop ကိုနားရတော့မှလို့ယုံကြည်ပါခင်ဗျာ